မြန်မာဒီမိုကရေစီခေါင်းဆောင်တောင်ဆန်းစုကြည်ငြိမ်းချမ်းရေးနိုဘယ်ဆုရရှိတာ20ပြည့်တဲ့ထိမ့်မှတ်ဖြင့်ဒီဇင်ဘာလ10ရက်နေ့မှာကြီးမင်နိုင်မြို့နယ်နက်စင်လမ်းမှာရှိတဲ့တာရုပရိယတ်တိစာတင်၌ရွှေညဝါပညာဗိမာန်မှာကျင်းပပြုလုပ်ခဲ့ပါတယ်ဒီခမ်းနားကိုတန်းတီနိုဘယ်ကျောင်းသားတွေနဲ့မြန်မာဒီမိုကရေစီအင်အားစုတွေကပူးပေါင်းကျင်းပတာဖြစ်ပါတယ်မနက်၈နာရီခွဲကနေစတင်ခဲ့တဲ့ဒီခမ်းနားကိုမြန်မာဒီမိုကရေစီခေါင်းဆောင်ဒေါက်တာဆန်းစုကြည်ကိုယ်တိုင်တက်ရောက်ခဲ့ပါတယ်ဝါရီနိုင်ငံရေးသမားတွေနိုင်ငံရေးပါတီတွေနိုင်ငံရေးကျင်းသားဟောင်းတွေနဲ့နိုင်ငံရေးလှုပ်ဖော်ကိုင်ဘက်တွေတက်ရောက်လာခဲ့ကြပါတယ်2012ခုနှစ်ဒီဇင်ဘာလ10ရက်နေ့ဟာမြန်မာဒီမိုကရေစီခေါင်းဆောင်ဒေါက်ဆန်းစုကြည်ငြိမ်းချမ်းရေးနိုဘယ်ဆုရရှိတာနှစ်20ပြည့်ဖြစ်တဲ့အပြင်အပြည်ပြည်ဆိုင်ရာလူ့ခွင့်ရေးနေ့လည်းဖြစ်ပါတယ်ရှင်